အကျန်းဖက်စစ်ကောင်စီဘုံမှုတုံးဦးအပါဝင်တက်သားနဲ့ရဲစုစုပေါင်း45ဦးဟာမေလအတွင်းအကျန်းမဖက်အာနာဖီစံရေးလှူရှာမှုမှာပါဝင်ခဲ့ကြတယ်လို့မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဆွန်လ10ရက်မှာသတင်းထုတ်ပြန်ပါတယ်။ဘုံမှုတုံးဦးအပြင်ပိုကြီးတအူပိုတအူနဲ့သူရဲအုပ်တအူလည်းပါဝင်တယ်လို့ဆိုပါတယ်။ လန်းနန်24ရက်ရှိခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြပါတယ်။သူတို့ဟာညီညွတ်ရေးအစိုးရရဲ့ပြည်သူ့ရင်ခွင်အကောင့်ထဲပို့ဆောင်မှုဗဟုကော်မတီနဲ့ပြည်သူ့ကာကွယ်ရေးတပ်တွေစီချိတ်ဆက်လုံဆောင်ခဲ့တာလို့ဆိုပါတယ်။ဒါနဲ့ပတ်သက်လို့အကျန်းဖက်စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းကိုဖုန်းနဲ့ဆက်သွယ်ပေမဲ့လက်ခံမဖြေဆိုပါဘူး။မကွေးတိုင်းပခုတ်ကူခရိုင်ပြည်
လက်ရှိအချိန်တွင်ဂျန်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည်တော်လန်ရေးအင်အားစုများထိန်းချုပ်ထားလျက်ရှိသည့်ရေဒဝဲလမ်းပိုင်းကိုပြန်လည်ထိန်းချုပ်နိုင်ရန်အရက်သားအင်စည်းကားများနှင့်ကြောက်တဲကားများဖြင့်အင်အားဖြည့်တင်းမှုများလှုပ်ဆောင်နေ၍ထိုလမ်းပိုင်းအားအရေးတကြီးမလိုအပ်ပါကလုံးဝအသုံးမပြုကြရန်ကိုပါမွန်ပြည်တော်လန်ရေးတပ်ကသတိပေးပြောဆိုထားသည်တနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ရာဘူးကျေးရွာတစ်ထဲသို့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းထိုးဝင်ရောက်၍နယ်မြေခံတော်လှန်ရေးတပ်များနှင့်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးရာဘူးကျေးရွာမှဒေသခံများရွာလုံးကျွနီးပါထွက်ပြေးတိမ်းရှောင်နေရကြောင်းဒေသခံများကပြောသည်ပြီးခဲ့တဲ့တောက်ကြနေညနေပိုင်းမှာကျွန်တော်တို့မွန်ပြည်တော်လှန်ရေးတပ်နဲ့ဒီဒေါနာစစ်ကြောင်းအခြားသောတပ်ပေါင်းစုတွေအခြေချထားတဲ့နေရာကိုစစ်ကောင်စီတပ်တွေကစစ်ကြောင်းထိုးလာတာရှိတယ်။အဲ့လိုသတင်းတွေအရဆောင်ဆိုင်ပြီးတော့ပြန်လည်ပြစ်ခတ်ရင်းနဲ့ဖတ်တိုက်ပွဲဖြစ်ပွားခဲ့တယ်ဟုနိုင်နဂါကပြောသည်အဆိုပါတိုက်ပွဲဖြစ်စဉ်အတွင်းဒေါနာစစ်ကြောင်းမွန်ပြည်တော်လှန်ရေးတပ်မွန်ပြည်တပ်ပါတီကော်သူးလေတပ်မတော်နဲ့ဒရုန်းထူးတပ်ဖွဲ့တို့ကပူးပေါင်းပါဝင်ခဲ့ပြီးမဟာမိတ်ပူးပေါင်းစစ်ကြောင်းဘက်မှထိခိုက်မှုမရှိခဲ့ကြောင်းလည်းတပ်ဖွဲ့ဝင်များဘက်ကဆိုသည်ပြီးခဲ့သည့်ယနေ့မှစတင်ပြီးရာဘူးရွာတစ်ကျေးရွာအနီးသို့တပ်အင်အား200ဝန်းကျင်ရှိအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များနှင့်လမ်းမိုင်းလုံခြုံရေးကိုဆောင်ရွက်နေသည့်တော်လန်ရေးအင်အားစုပူးပေါင်းတပ်များကြားနှစ်ဖက်တိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့သောကြောင့်ကျေးရွာရှိဒေသခံ900ကျော်ထွက်ပြေးတိမ်းရှောင်ခဲ့ရကြောင်းရာဘူးဒေသခံတဦးကပြောသည်။တနာရီနီးပါးကြာမြင့်သည့်အဆိုပါနှစ်ဖက်တိုက်ပွဲဖြစ်စဉ်တွင်အကြမ်းဖက်စစ်ကောင်စီဘက်မှအရာရှိတဦးအပါအဝင်5ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးထိခိုက်ဒဏ်ရာရရှိခဲ့သည့်အကြမ်းဖက်စစ်ကောင်စီတပ်သားများကိုကလိန်အောင်မျိုးတို့တဲဆောင်သွားခဲ့ကြောင်းမွန်ပြည်တော်လှန်ရေးတပ်ပြောရေးဆိုခွင့်ရှိသူနိုင်နဂါကအတည်ပြုပြောသည်ရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တော်လန်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ကြတယ်ပြီးတော့ဒီဘက်ကအကြမ်းဖက်စစ်ကောင်စီမောရဝရီတပ်ကနေလဲလက်နက်ကြီးတွေဇက်တိုက်ပစ်နေတော့အခုလက်ရှိအခြေအနေအထိစစ်ဘေးရှောင်နေရတယ်ဟုသိရသည်အကြမ်းဖက်စစ်ကောင်စီသည်ကြိုက်ထုံမြို့နယ်အတွင်းကင်းဆောင်လှည့်လည်ရန်တပ်ဖွဲ့ဝင်အများပြားအုံပြုလေးရှိသလိုလမ်းသွာလမ်းလာများအားစစ်ဆေးခြင်းမတင်ကားဖွယ်ရာတွေ့ရှိပါကထိမ့်သိမ်းထားခြင်းနှင့်ကိုထီးလက်ရောက်ကျူးလွန်ခြင်းများလည်းပြုလုပ်လေးရှိကြောင်းမြို့ခံများကပြောသည်ယခုလိုအကြမ်းဖက်စစ်ကောင်စီကင်းလှည့်လည်သွားလာသည့်တပ်ဖွဲ့ဝင်များကိုတော်လန်ရေးအင်အားစုများဘက်ကလည်းမကြာခဏမိုင်းဆွဲခြင်း၊ဒရုန်းနှင့်လက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခိုက်လေးရှိသောကြောင့်ထိခိုက်ဒေဆုံးမှုဖြစ်ပွားလေးရှိကြောင်းလည်းကြိုက်ထုံမြို့နယ်အခြေစိုက်တော်လန်ရေးတပ်ဖွဲ့များ၏ထုတ်ပြန်ချက်များအရသိရသည်မွန်ပြည်နယ်ကြိုက်ထုံမြို့နယ်မူပလင်ကျေးရွာကစစ်ကြောင်းထိုးလာသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့မှပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်လေးဦးနှင့်အရဲသားပြည်သူအမျိုးသမီးတဦးထိခိုက်ဒဏ်ရာရခဲ့သည်ဟုတော်လန်ရေးအင်အားစုနှင့်ဒေသခံထံမှသိရသည်အဆိုပါပြစ်ခတ်မှုတွင်ကြိုက်ထိုတော်လန်ရေးအင်အားစုအပါအဝင်ကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်ကြိုက်ထိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဝများလည်းပူးပေါင်းပါဝင်ခဲ့ကြောင်းကြိုက်ထိုတော်လန်ရေးအင်အားစုထုတ်ပြန်ချက်တွင်ဖော်ပြထားသည်။ထိခိုက်ဒဏ်ရာရရှိသူအမျိုးသမီးနှင့်ပြင်းထန်ဒဏ်ရာရရှိသူစစ်ကောင်စီတပ်ဖွဲ့ဝင်၄ဦး၏နောက်ဆက်တွဲအခြေအနေကိုဆက်လက်စုံစမ်းနေဆဲဖြစ်သည်။အကြမ်းဖက်စစ်ကောင်စီနှင့်ရဲတပ်ဖွဲ့ဝင်စုစုပေါင်း26ဦးပါဝင်သောအဖွဲ့ကိုမူပလင်ကျေးရွာဖုန်ကြီးကျောင်းအနီးတွင်တော်လန်ရေးပူးပေါင်းအင်အားစုများက40မမဖြင့်တွားရောက်ပစ်ခတ်ရာတွင်အကြမ်းဖက်စစ်ကောင်စီဘက်မှ4ဦးပြင်းထန်ဒဏ်ရာရရှိခဲ့သလိုပတ်ဝန်းကျင်ရှိအရတားအမျိုးသမီး2ဦးကြီးစားထိမှန်မစိုးရိမ်ရဒဏ်ရာရရှိခဲ့သည်ဟုပူးပေါင်းတပ်ဖွဲ့တွင်ပါဝင်သောကြိုက်ထိုတော်လန်ရေးအင်အားစုကလည်းဇွန်လ9ရက်နေ့ရက်စွဲဖြင့်သတင်းထုတ်ပြန်ထားသည်
မျိုးသမီးထိခိုက်သွားတာဘသူပဲဝါလဲတော့အတိအကျမသိပေမဲ့အခြေအနေကမစိုးရိမ်ရဘူးလို့တော့ကြားရတယ်။အဲ့ပဲအတန်ကြားလိုက်တော့ဆက်မသွားပဲပြန်လှည့်လာတာတိုက်ပွဲဖြစ်ပြီးအကျန်းဖက်စစ်ကောင်စီဘက်ကဖြတ်သွားဖြတ်လာပြည်သားခံမျိုးသမီးတဦးကပြောသည်။ ထိုင်းနိုင်ငံမှာရှိနေကြတဲ့အခြားသောထောက်ပို့အဖွဲ့တွေအနေနဲ့လည်းအချင်းချင်းစီလုံးဝန်းရံပြီးအခုလိုမြန်မာပြည်သူတအူးအားအကြောင်းမဲ့ခြေထောက်နဲ့ကန်အနိုင်ကျင့်တဲ့ထိုင်းအာဏာပိုင်တွေကိုထိထိရောက်ရောက်အေးအေးယူပေးဖို့တက်ညီလက်ညီလှုပ်ဆောင်ပေးစေခြင်းနဲ့မင်းအောင်လိုင်းနဲ့ဆက်ကစအနေနဲ့လည်းတော်လန်ရေးရုံးခန်းကိုပဲဖြတ်စည်းလို့ရမယ်ရင်ထဲကတော်လန်ရေးစိတ်ဓာတ်ကိုလုံးဝဖြတ်စ
ထိုင်းအာနာပိုင်များကဝင်ရောက်ဖြစ်တင်ခဲ့ကြောင်းနှွေဦးတမန်တော်လန်ရေးထောက်ပို့ရုံးခန်းကိုထိုင်းအာနာပိုင်များကဝင်ရောက်ဖြစ်တင်ခဲ့ကြောင်းနှွေဦးတမန်ထောက်ပို့ပြန်ကြားရေးအာနာပိုင်ရေးလှူရှာမှုကြောင်းစီယာနှွေဦးနိုင်ပကူးကပြောသည်ထိုင်းအာနာပိုင်များက6ဖြစ် နိုင်ကျင်ကံကေဒီပြည်မတ်တန်းရိုက်ကူရယူမိခဲ့တော်လေထိုင်းအာနာပိုင်များကဖုံးကိုတင်းစီကဓပုံများကိုဖျက်စီးခဲ့ကြောင်းသိရှိရသည်ယမန်နေ့ထိုင်းစံတော်ချိန်ညနေ9:00ခွဲခန့်ကထိုင်းနိုင်ငံမဲဆောက်မြို့ရှိနှွေဦးတမန်ရုံးခန်းကိုအကျန်းဖက်စစ်ခေါင်းဆောင်မင်းအောင်လိုင်၏တိုင်ကြားမှုဖြင့်ထိုင်းအာနာပိုင်များကလာရောက်ဖျက်သိမ်းသည့်ဖြင့်ရုံးခန်းဖျက်သိမ်းနေစဉ်ထောက်ပို့တာဝန်ခံကိုထို
ကျွန်တော်တို့ရွှေပြောင်းလုပ်သားတွေကတိုင်းပြည်ခွေးဆွဲခံနေရတာကြီးမနေနိုင်လို့စစ်ဘေးရှောင်ပြည်သူတွေကိုကူတယ်ထိုင်းအာဏာပိုင်ဥပဒေကိုလည်းလေးစားလိုက်နာတယ်ကျွန်တော်တို့အမျက်တနိုးတန်ဖိုးထားရတဲ့မေဆုနဲ့သမရာကြီးပုံကိုကျွန်တော်တို့ခံနေကအင်ဦးခန်းမှာချိန်တာပါဖြစ်လဲမကြိုက်ဘူးဆိုရင်လည်းအေးဆေးပြောလို့ရတယ်အေးဆေးဖြုတ်ပေးတယ်ဒါကိုနောက်ကနေဘာမပြောညာမပြောနဲ့ခြေရောင်းနဲ့
piang lo, ta da u go, a ku lo, a nine jin chirang ne, gan lo ya ba da la so rave. KNU ocho name ye, gogre jiwa mia yene, a jampa se gong si deka, gogre asha lente nia bato, nene jip jika tai kai mu, nizin lo song ni de lo, pa an ba ma de se, jong do jine ne, gogre jine jiwa mia, basi jang, win yao pian jen nia yu mu mia, sashi ni jang di ya di. Let the law remove, Miauri gong do ye lanjao ma de se, pirindu de yu bo song ni di, gong si ga mia, Miauri go gre dona nan hao ma, ti bo zen, miaba dain jong bai, Chang Pia Lan Rani, Jong Du, Jainda Da Lan Bai Ma, Pa An Miu, Mo Lam Yai Miu Batu, De Sao Mao Ni Ni Ja Ya Bi, Lan Mai Biasi Mu Nia Jang, Ga Bia, Ga Deng Mao Mu Nia Si Ni Jang, Gong Ga Long An Shin De U Ga, Biyo Di. A Jan Pa, Si Gong Si Den Ni, Jong Du A Chi Sai, Ne Ja Song De A Met De Thong Se Chau De Yin Ma, Bu Nia Lai. Ung Si Do Da Pue Wim Nia Di, Jain Mi Gu Da Da Si Si Yi Gai Ma Sa Den Bi, Kona Dan Yua Gu Dan Yua Ba A Ti, Si Jang Thu Nao Dan Khan Si A Pi, Si Yi Bien Sing Gai Cha Si Si Mu Nia Lo Song Ni Jang, Si Yi Nei Mi Dren Yi Mi Ni, Jong Lu Di Da Khan Mia Biyo Di. Thu Du, Si Yi Di Ma Ni Di, Nei Mi Di Da A Dren Ma, Khi Yi Dua La Mu Ni, Gong Si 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 Mu Ma, Lan Ji Dan Da Ji Ji Yua Lan Pia Kha Dang Khan Ni Ja Di A Dwe, Lu Dong Gong Gong Si Nong Mi Da Mu, Khi Yi Dua Ga, Kha Si Yi Mi Da Mu Mia, Jong Dui Ni Ya Jang, Di Da Ren Gong Si, Song Na Du Mia Biyo So Ja Di. Jong Lu Bai Ma So, Jain Da Da Ga Ni Sa Bi, Gai Dwe Ma, Ne Ja Song Da Mia Lai A Pue, Ma Nguyen Ong A Pue Rui, A Jain Pa Si Gong Si Si Da Du, Ye Ru Ne Si Ni Re, Dang Mo Lan Hong Ga, Sin La Re Ga So Yin, Bi Du Ga Gwe Yi Da Ne, KNU Pue Rui Gu, Ngui Bi Sin La Lu, Bi Du Ga Gwe Yi Da Thao Ban Ne Gong Ga So Bi Pan Ne, Ngui Dao Ne, Lan Ma Ra Ba Chan Rui Ne, Yua A Bien Ba Dwe Ma, Si Jang Gim Bong Rui Si Re, Jong Du Ne, Asha Lan Gu, Bidu Ga Gwe Ye De Dwe, Damala Nain Aung, Gokri Ne, Jong Du Gu, Ngaya Li Se, Ngaya Li Se Chau Dan Ne, Ne Ja Song Dan Ne Ga, Nau Dan Khan Se Pien Ne Re, Hu, Si Ye Ne Mi De Dien Ye Mi Ga Biyo Di.